မင်္ဂလာပါကျွန်တော်ရော်နီစန်းနေမှာဗျကျွန်တော်ဆရာတော်ကောင်းမင်းမြန်မာပြန်ပေးထားတဲ့စံပြောင်းနေမိသားစုဆိုတဲ့စာအုပ်ဖတ်ပြတာဒီကနေ့အပိုင်24ပါအခန်း5မိုးစက်တိုက်ကောင်းခဲ့တဲ့1939ခုနှစ်စောင်းအကျိုးမိုးတွင်းကုံတော့ရေတစက်မကြံအေးခဲစေခဲ့တဲ့1939ခုနှစ်ရဲ့စောင်းတွင်းကိုရောက်ရှိလာခဲ့ပါတယ်အဖေရဲ့အမေရဲ့သူတို့ရဲ့တတိပြတိကောင်းလာတဲ့အပေါင်းအဖော်တငယ်ချင်းတတိုက်ရဲ့ပနတ်တွေဘုံတွေနဲ့အတူပြတ်တက်ခဲ့တဲ့ခွေးတွေဟာဆွတ်ဆိုတဲ့စိတ်မြေတဲ့ပြိုလဲကျိုးကျနေတဲ့စံပြောင်းပင်တွေနဲ့အတူအေးခဲကုန်ကြတယ်။မြင်ရမြင့်ကျောင်းထဲမှာလည်းဂျပန်လုတ်လက်ပြဘုံစာမိလို့တေသွားကြတဲ့ခေါင်းဆောင်ရာကျူအတွက်အာနာလူကြရင်အချင်းချင်းကြိုက်ကြလို့တေသွားကြတဲ့ခွေးတေကောင်တွေဟာလည်းရေမြက်တိုက်ပင်တွေနဲ့အတူအေးခဲကုန်ကြတယ်။စာလောင်မှုတံကိုအလူအလဲခံနေခဲ့ရတဲ့ကြီးကန်းတွေကလည်းသူတို့ရဲ့ခရမ်းရောင်နှုတ်သီးတွေနဲ့အဲ့ဒီအေးခဲနေတဲ့ခွေးတေကောင်တွေကိုထိုးစိတ်နေကြတယ်။သူတို့တွေဟာအနက်ရောင်တိတ်တိုက်တွေပမာမြစ်ချောင်းနဲ့စိတ်မြေအကြားကူးလူးပြန့်တန်းနေခဲ့ကြတယ်။မင်းရည်မြစ်ဟာရေခဲပြင်ထူးထူးကြီးအဖြစ်အေးခဲသွားပြီ။ခွေးတေကောင်နဲ့နီးစပ်တဲ့ရေခဲပြင်ထက်မှာကြီးကန်းတွေပါသွားတဲ့ချီးစိမ့်စိမ့်တွေပုံနေတယ်။စိတ်မြေထဲမှာလည်းရေခဲလွှာဖြူဖြူဖွေးဖွေးတွေအဖြစ်ခဲကုန်ကြပြီ။စိတ်မြေမှာကရေတိမ်သမို့ရေခဲနဲ့မြေကြီးတသားတည်းဖြစ်သွားတာကြောင့်ရေခဲပြင်ပေါ်လျှောက်သွားတဲ့အခါရေခဲတွေကတပြက်ပြက်မြည်ကကွဲအပ်လာတတ်တယ်။ရှည်လျားတဲ့ဆောင်းတွင်းကာလအတွင်းအထိနာထားတဲ့ရွာထဲမှာဖိုးဖိုးရဲ့အဖေရဲ့အမေရဲ့ဒေါ်လူရဲ့ခိုးအောင်းနေခဲ့ကြတယ်။ဒေါ်လူနဲ့ဖိုးဖိုးအကြောင်းကိုအဖေရောအမေပါသိပြကြပြီမို့အဲ့ဒီအပေါ်သူတို့ဘာမှကန့်ကွက်စရာမရှိခဲ့ကြဘူး။အဲ့ဒီခက်ခဲတဲ့ကာလအတွင်းမှာဖိုးဖိုးအပေါ်အဖေနဲ့အမေအပေါ်ဒေါ်လူပြုစုစောင့်ရှောက်ပေးခဲ့တာတွေကိုဆယ်စုနှစ်ပေါင်းများစွာကြာပြီးတဲ့အထိကျွန်တော်တို့မိသားစုဝင်တွေမမေ့ကြသေးပါဘူးကျွန်တော်တို့ရဲ့အခုလက်ရှိမိသားစုရာဇဝင်မှာလဲဒေါ်လူရဲ့နာမည်ကိုတခန်းတနာမှတ်တမ်းတင်ထားပါတယ်သူတို့ရဲ့နာမည်ဟာမေလွန်းရဲ့နောက်မှာဖြစ်ပြီးမေလွန်းနာမည်ကတော့ဖောဖွားနာမည်နောက်မှာဖြစ်ကာဖောဖွားနာမည်ကတော့ဖိုးဖိုးနာမည်နောက်မှာဖြစ်ပါတယ်အဖေရဲ့ဦးတလုံးကိုအိမ်ကခွေးနီကြိုက်ပြဲပြစ်လိုက်လို့ဖိုးဖိုးတယောက်အတော်စိတ်ထက်ကြာခဲ့သေးတယ်ဒေါ်လူကဖိုးဖိုးကိုနှစ်သိမ့်ရှာပါတယ်ဦးတလုံးကြက်သွန်ဖြူကပို့ဆက်တဲ့ကျွန်တော်အမေမိချောကတော့ဒေါ်လူတင်ပေးတဲ့အတိုင်းအဖေရဲ့ဒဏ်ရာရထားလို့အချင်းတန်နေတဲ့ဂျိုးကလေးကိုနိုးကြွလာအောင်လှုပ်ပေးနိုင်ခဲ့ခြင်းအပြင်ရွေမျိုးရိုးရဲ့မျိုးဆက်မပြတ်နိုင်ကြောင်းတတ်သိပြနိုင်ခဲ့တာကြောင့်ဖိုးဖိုးလေးတဲပြင်ကိုဝမ်းသာအားရပြေးထွက်လာကကြည်ပြာရောင်ကောင်းကင်ကြီးအားလက်ဆုံမိုးပြီးကျေးဇူးတင်ဆုတောင်းခဲ့သေးတယ်ဒါတွေဟာစောင်းကျိုရာသီတုန်းကအကြောင်းတွေပါအဲ့ဒီတုန်းကကောင်းကင်ထက်မှာတောင်အရက်စီကိုညင်ညင်ညာညာစီတန်းပြန်တန်းနေတဲ့တောငန်းတစ်တိုက်ထွက်ပေါ်လာခဲ့တယ်။စိတ်မြေထဲမှာခွေးဆွေသဏ္ဍာန်ရေခဲကျွန်းတွေစတင်ထွက်ပေါ်လာခဲ့တယ်။အနောက်မြောက်လေတိုက်ပြီးတဲ့နောက်မှာတော့တမိုင်းတစ်လျှောက်မကြုံစဘူးအေးခဲလာတဲ့ဆောင်းရာသီစတင်လာခဲ့ပါတယ်။ဖိုးဖိုးတို့ခိုးလုံရတဲထဲမှာစံပြောင်းရွက်ချောက်တွေအပြည့်တိုးလောင်ထားတယ်။ထမင်းချက်တဲ့တဲထဲမှာလည်းစံပြောင်းစံတွေအမြောက်အများတိုးလောင်ထားတယ်။အာဟာရပြေဝဖို့ကိုခန္ဓာကျမ်းမာကြန့်ခိုင်စေဖို့ဆိုပြီးဖိုးဖိုးနဲ့အဖေဟာမကြာခဏခွေးပြစ်ထွက်လေရှိတယ်။သူတို့ကဒေါ်လူချုပ်ပေးတဲ့ခွေးရည်ပေါင်းပြီးခွေးရည်သားမွေးအင်ဂျီတွေဝစ်စင်ကဒေါ်လူနဲ့အမေတို့အတူချုပ်လုပ်ပေးထားတဲ့ခွေးရည်အုပ်ထုပ်ကိုလည်းစောင်းသွားကြပြီးစိတ်မြေအကွယ်ကတောင်ကပူပေါ်မှာဝက်လျက်ခွေးတွေကိုချောင်းပစ်ခဲ့ကြတယ်။စိတ်မြေထဲမှာလူသားလာစားကြတဲ့ကောင်တွေဟာစီးမရှိကမ်းမရှိတဲ့တောခွေးတွေသာဖြစ်တယ်။အိမ်ကခွေးနီပြတ်တက်ခံရပြီးနောက်ပိုင်းကောင်းမိတုံးပေတိုက်နေတဲ့ကခွေးတွေလည်းတက်ပြက်ကုန်လို့တစ်စီးတစ်လုံးပြန်ဖြစ်မလာတော့ဘူး။ဆောင်းဦးတို့ကခွေးတွေကပဲစိုးမိုးချယ်လေသွားကြပြီလားလို့ထင်ခဲ့ရတဲ့လူလောကကြီးဟာဆောင်းတွင်းကြတော့ငကိုအတိုင်းပြန်ဖြစ်လာခဲ့တယ်။လူစိတ်ဓာတ်ကခွေးစိတ်ဓာတ်ကိုအနံ့ရရှိခဲ့တယ်။ခွေးအုပ်တွေနင်းလျှောက်လို့ပေါက်လာခဲ့တဲ့လမ်းဖြူဖြူကလေးတွေဟာလည်းဘေးဘီဝဲရာကမြေသားနဲ့နဲ့တရောင်တည်းပြန်ဖြစ်သွားပြီ။မှတ်ညံတဲ့စိတ်ကူးမြင်အောင်ကြည့်မှသာဟုတ်တဲ့ချင်းကဘာကြီးကိုစိုးမိုးချေလေခဲ့စဉ်ကခြံထားခဲ့တဲ့ခတ်ထန်ကြမ်းတမ်းတဲ့လမ်းတွေကိုရေးတီးတီးပြန်မြင်ရတော့မှဖြစ်တယ်။အဖေနဲ့ဖိုးဖိုးဟာနှစ်ရက်ချာတစ်ချိန်ခွေးပြစ်ထွက်တယ်။တစ်ချိန်မှာခွေးတစ်ကောင်သာပြစ်တတ်တယ်။ခွန်အားအများကြီးဖြည့်စွမ်းပေးတဲ့ခွေးသားကအာဟာရနဲ့ကယ်လိုရီအတွက်အာမခံချက်ပေးခဲ့သမို့နောက်တစ်နှစ်ຫນွေဥပေါတော့အဖေရောဖိုးဖိုးရောစိတ်ရောကိုယ်ပါအာအင်ပြည့်ဖြိုးလာခဲ့ကြတယ်။နွားယူထားတဲ့ခွေးရည်တွေကိုရွာထဲကတိုင်းပြက်တွေမှာတန်နဲ့ရိုက်ထားတာအဝေးကကြီးလိုက်ရင်အင်မတန်လှပတဲ့နယံစေးရီပကြီကားနဲ့တူနေတော့တယ်။အဖေက1940ပြည့်နှစ်ຫນွေဦးမှာလက်သီးစုပ်နှလုံးစာအရက်ထတ်ထွက်လာခဲ့တယ်။အဲ့ဒါခွေးသားစားတဲ့အာနိသင်ပဲပေါ့။
ဝါဖီးနေတဲ့ခွေးသားတွေရေခဲရိုက်ထားတဲ့လူသားစားထားတဲ့ခွေးတွေဆိုတာတကောင်တကောင်နည်းနည်းနုံးနုံးမှမဟုတ်တာအဖေဟာတဆောင်းလုံးခွေးသားကြီးလှိမ့်စားခဲ့တာတနည်းအားဖြင့်တဆောင်းတွင်းလုံးလူသေးအသားစားခဲ့တယ်လို့လဲဆိုနိုင်ပေတယ်နောက်အခါမှာအဖေတယောက်ထွားကျိုင်းတံမာလာတဲ့အပြင်မျက်တောင်မခတ်ဘဲလူတက်လာနိုင်တဲ့အစွမ်းကအဲ့ဒီလိုတဆောင်းလုံးလူသေးအသားတွေဖောက်လဲဖောက်ပြန်စားခဲ့တာနဲ့များဆိုင်မလားမသိဘူးသူတို့လည်းရံဖန်ရံခါတခြားဟာပြောင်းစားတတ်ပါသေးတယ်။ဖိုးဖိုးကအဖေကိုစိတ်မြေတဲ့ခေါ်ပြီးတောငန်းပြစ်သေးတယ်လေ။နေဝင်ချိန်မှာသူတို့ထွက်လာပြီးစံပြောင်းပင်အသေးတွေကြားတဲ့ဝင်ပုန်းနေခဲ့တယ်။သွေးမုံပြားကြီးတစ်ချက်ပမာနေလုံးကြီးဖြည်းဖြည်းချင်းဝင်သွားပြီးစိတ်မြေတဲ့ကရေခဲပေါ်မှာသွေးနီတလွှပန်းထွက်လာတယ်။ငကူကရေထဲမှာတဝက်ပေါ်နေတဲ့လူသေးကောင်ခွေးသေးကောင်တွေဟာခုတော့ရေခဲပြင်ထဲမှာတဝက်ပေါ်နေတာဖြစ်လာခဲ့တယ်။ခွေးတွေတွေသွားကြီးဖြဲထားကြသလိုလူတွေတွေလည်းသွားကြီးဖြဲထားကြတယ်။စားရလို့ပိုက်ဝသွားတဲ့ကြီးကန်းတွေဟာနီးရွှေရွှေတောင်ပံခက်လျက်ရွာဘက်စီပြန်တန်းသွားတယ်။ရွာတွေကအပင်မြင့်တွေပေါ်မှာသူတို့အတိုက်ရှိတယ်လေ။စိတ်မြေတဲ့အစိမ်းရောင်တဆေမီးတွေတလက်လက်နဲ့ခုံဆွားခုံဆွားဖြစ်လာကြပြီ။စေစုနှစ်များစွာကြာပြီးတဲ့နောက်အုံမိုင်းနဲ့နေဘက်မှာတောင်တဆေမီးတွေတလက်လက်ဖြစ်နေသေးတယ်။အဲ့ဒီတုန်းကတဆေမီးခက်ထားတဲ့အထုပ်အထိပ်အချိန်လေ။စေပွင့်ကြော်လောက်ပါပဲအတော်ကလေးချစ်စရာကောင်းပါတယ်ဖိုးဖိုးနဲ့အဖေဟာခွေးရည်တကူခြုံရက်အမွှေးပါတဲ့ဘက်ကိုအပြင်ထုတ်ခြုံထားတာကြောင့်လူလိုလိုခွေးလိုလိုဖြစ်နေတယ်အဖေဟာအစာကြည့်လို့စံပြောင်းမုံလိပ်ကိုအားရပါးရကိုက်စားနေတယ်မုံလိပ်ထဲမှာစားအပြည့်ဖြူးထားတဲ့ခွေးသားတွေထည့်လိုက်ထားတယ်ဖိုးဖိုးကသူ့ကိုဖြည်းဖြည်းတက်တာဝါဖို့ပြောတယ်တော်ကြာအနှင့်ပြန်နေတဲ့တောငန်းတွေကြားသွားလို့လန့်ဖြတ်ပြန်သွားနေအောင်ပဲဖိုးဖိုးကပြောတယ်တောငန်းတွေကအင်မတန်နားပါတာတဲ့လေးစုံမှာ၃မိုင်လေးစံမှာ၁မိုင်ခွဲအကွာကအပံကိုကြားနိုင်စွမ်းတဲ့အဖေကတော့တိတ်မယုံကျင်ဘူးခွေးသားညှက်မုံကိုစားမြင့်ဆက်စားပေမဲ့တပြက်ပြက်မြည်အောင်တော့မဝါတော့ဘူးနေဝင်ပြေကောင်းကင်နဲ့မြေကြီးကြားမှာခရမ်းရောင်မြူပါပါတလွှာအုံဆိုင်လာတယ်ရေခဲဖြူတွေပေါ်မှာချော့ချော့ချော့အလင်းတွေပြန်လျက်တောငန်းအုပ်ကအကောင်40ကျော်ပြန်တန်းရင်တစ်ဖက်ကတကြီးကြီးအော်မြင်လျက်တောင်းငန်းအော်တန်ကကြေကွဲဖွယ်ကောင်းတယ်။ကြေကွဲဖွယ်ကောင်းလို့တမို့အဖေခမကျွန်တော်ဖွားဖွားသူ့အမေကိုလွမ်းလာမိတယ်။အဖေစအိုဘောက်ကနေလေးတစ်ချက်လဲလိုက်တယ်။အတော်ကြီးကိုနံပုတ်တာ။ဖိုးဖိုးကနှာခေါင်းပိတ်လျက်ခတ်တိုးတိုးပြောလိုက်တယ်။ဟဲ့ကောင်မင်းနည်းနည်းလျှော့စားကွာ။အဖေကရီလျက်ခွေးဤပုတ်လေးလို့ပြန်ပြောလိုက်တယ်။ဖိုးဖိုးကအဖေကိုဆွဲစိတ်လိုက်ပြီးနားကျင်ပြီလားတောက်ကောင်လေးလို့ငေါက်လိုက်တယ်။တောငန်းအုပ်ကရေခဲပြင်နဲ့ရှက်တိုက်ပြန်တယ်။လဲတွေခြေတွေဆန့်လျက်မအော်တော့ဘူး။တောင်မန်တွေကတရွှက်ရွှက်နဲ့မြည်လျက်ဖိုးဖိုးနဲ့အဖေလည်းအသက်အောင့်လျက်စောင့်ကြည့်နေခဲ့ကြတယ်။ပထမဆုံးတောငန်းတကောင်တတ်ဆင်းလာပြီးနောက်ကတောငန်းတအုပ်လိုက်ဆင်းလာတယ်။ရေခဲပြင်ထက်မှာကိုယ့်ရုပ်ကာယရွေ့လျားနေကြတဲ့တောငန်းတွေဟာအဖေနဲ့ဖိုးဖိုးတို့ပုန်းနေတဲ့နေရာနဲ့ခြေဆယ်လှမ်းလောက်သာကွာဝေးတော့တယ်။နောက်တော့တောငန်းတွေကတစုတဝေးတည်းဖြစ်သွားတယ်။တကောင်တဲသာတောငန်းအုပ်အပြင်မှာအထီးတဲထွက်ခါကင်းတက်သားပမာခေါင်းမော့ရင်ကော့လျက်နေတယ်မိုးမြေကလိမ္မော်ရောင်တန်းလာပြီးတဲ့နောက်မိခိုးရောင်တန်းလာတယ်နောက်ဆုံးတော့မှောင်ကျသွားတယ်ကျဲခုနှစ်ပွင့်ရှစ်ပွင့်လောက်လင်းလက်လာပြီးမှိတ်တုတ်မှိတ်တုတ်ပဲရေခဲပေါ်မှာကျဲရောင်ကိုတကယ်ပဲမမြင်ရဘူးတောငန်းအုပ်လည်းမှုံဝါးဝါးအရေးမဲတစ်ခုသာဖြစ်လာတော့တယ်ဖိုးဖိုးကတံပိုက်လုံးတဲဝှက်ယူလာခဲ့တဲ့မီးထွန်းထားတဲ့စံပြောင်းရိုးတံကိုလည်းထုတ်လိုက်ရောတောင်းငန်းတွေကိုတတိပေးသလိုဖြစ်သွားလို့တောင်းငန်းအုပ်လည်းလမ်းဖြတ်ခါအားလုံးထပြန်ပြေးကုန်ကြတော့တယ်ဒဏ္ဍာရီထဲမှာပြောထားသလိုကိုမဟုတ်ဘူးဒဏ္ဍာရီထဲမှာပြောထားတာကတောင်းငန်းမုတ်ဆိုးလုံချုံအောင်ပုံမီးထွန်းလိုက်တာနဲ့တောင်းငန်းအော်လိုက်မယ်တောင်းငန်းအုပ်လိုးချလာပြီးတခဏစောင့်ကြည့်မယ်ထူးခြားမှုမရှိရင်ဆက်အိတ်ကြလိမ့်မယ်ဒီအတိုင်း၃ချိန်၃ခါပြုတ်ပြီးတဲ့အခါတောင်းငန်းအုပ်လည်းကင်းဆောင်တောင်းငန်းမဟုတ်မဟတ်အချက်ပေးတယ်လို့အောင်းမေ့လာကြပြီးအဲ့ဒီတောငန်းကိုဝိုင်းအောင်ထိုးစိတ်ကြလိမ့်မယ်။ရုပ်ရုပ်သေးသေးဖြစ်လာချိန်မှာအခွင့်ကောင်းယူပြီးတောငန်းမုတ်ဆိုးကခုံအုပ်ဖမ်းယူပါကတောငန်းအမြောက်အများကိုအရှင်ဖမ်းဆီးရမိလိမ့်မယ်တဲ့။ဒီဒဏ္ဍာရီကဟုတ်တလို့လို့တော့ထင်ရပေမဲ့တကယ်လက်တွေ့မှာတော့စွမ်းကိုမစွမ်းတာဗျ။အကြိမ်တစ်တောင်းမှာတစ်ကြိမ်နှစ်ကြိမ်လောက်တော့စွမ်းမယ်ထင်ပါတယ်လေ။ဒီဒဏ္ဍာရီဟာစိတ်ဝင်စားဖို့ကောင်းတယ်ဆိုပေမဲ့ကျွန်တော်အဖေရဲ့တောငန်းမြားနီးကိုတော့မမိပါဘူး။အဖေကတဲထဲမှာအမေကိုပြောပြတယ်မိချောရေငါတို့တောင်းငန်းသွားမျှကြရအောင်ကွာအဲ့တချောင်းကိုငမျာချိတ်ပုံစံဖြစ်အောင်ကွေးပြီး
အဲ့ဒီငမများချိတ်မှာချက်ပြီးသားခွေးသားတုံးချိတ်ထားမယ်ကွာအဲ့ဒီဂျိတ်ကိုမှမြားကျုံးရှိရှိတချောင်းနဲ့ဆက်ထားမယ်ပထမဆုံးတောငန်းတကောင်ကဂျိတ်ကိုမြို့ပြီးဖင်ကနေပြန်ယူမယ်ဒုတိယတောငန်းတကောင်ကလည်းဂျိတ်ကိုထပ်မြို့ပြီးဖင်ကနေထပ်ယူမယ်တတိယနဲ့စရုထကောင်တို့လည်းထိုနီးလကောင်းမယ်ပေါ့ဒီလိုနဲ့၅ကောင်၆ကောင်ခုနကောင်၈ကောင်နောက်ဆုံးမြားတန်ကိုဆွဲတင်လိုက်တာနဲ့တောငန်းတွေတတိတန်းချင်းမိလာမယ်လေဟာဘယ်နဲ့လဲအမေကနင်ခွေးသားတွေစားလုံးလို့ကြောင်များသွားပြီလားဟဲ့လို့ပြန်ပြောလိုက်တယ်တောငန်းအုပ်လမ်းဖြတ်ပြန်ပြေးချိန်မှာအဖေခုံအုပ်ပြီးထွက်ပန်းခဲ့သေးတယ်တောငန်းခြေောက်ကိုလှမ်းဆွဲမိတော့မလို့ဖြစ်ခဲ့ပေမဲ့နောက်ဆုံးမှတကောင်မှမမိခဲ့ဘူးတောငန်းတောင်ပန်းခတ်လိုက်လို့လေအေးတွေသာသူ့မျက်နှာကိုလာဟတ်ခဲ့တယ်နောက်တနေ့ကျတော့တနတ်ယူသွားတယ်တခဏအတွင်းမှာပဲတောငန်းသုံးကောင်ပြစ်လို့မိလာခဲ့တယ်အမွှေးတွေဆင်အောင်နှုတ်ဥတွေထုတ်ပြီးအိုးတွေထည့်ချလိုက်တယ်တောငန်းသားချက်တော့လေးယောက်သားဝိုင်းဖွဲ့ပြီးတောငန်းသားစားကြတယ်။အမေကအဖေရဲ့တောငန်းမြားနေအကြောင်းပြန်ပြောပြလိုက်လို့အားလုံးဝိုင်းရည်ကြသေးတယ်။အဲ့ဒီညကလေတိုက်တယ်။လေကရာတော်ထဲကနေတိုက်လာတာ။လေတိုက်လို့စံပြောင်းရိုးတံတွေအတန်မြည်တယ်။ကောင်းကင်ယံစီကအထီးကျန်တောငန်းအော်တန်ကြားရတယ်။အဝေးစီကခွေးဟောင်းတန်မှုန်ပြပြကြားရတယ်။တောငန်းသားမှာရှင်းတန့်တဲ့မျက်အနှံ့တစ်မျိုးရှိတယ်။အသားကတော့အင်မတန်ကျန်းတာ။အရသာကလည်းတာမန်ပါပဲ။စောင်းကုံတော့ຫນွေဦးပေါက်ပြီ။ຫນွေထွေးတဲ့အရှိတောင်လေးတညလုံးတိုက်ခတ်အပြီးနောက်တနေ့ကျတော့မှင်ရင်မြစ်ထဲမှာရေခဲပြင်ကွဲအပ်တံတွေတပြက်ပြက်မြည်လာတယ်။မိုးမခပင်ပေါ်မှာစံစည်းအရွယ်လောက်ရှိတဲ့အညောက်တွေပေါက်လာတယ်။မတ်မွန်ပန်းလည်းပန်းနှုတ်ရောင်အဖိုးဖူးလာပြီ။ဆော့ဆော့ထားတဲ့ပြန်လွားငှက်တွေစိတ်မြေတဲ့နဲ့မြစ်ကြောင်းထက်တော်မှာပြန်တန်းကြတယ်။တောယုံအုပ်တွေပြေးရင်လွှာရင်မိတ်လိုက်ကြတယ်။ရက်ပင်အညောက်တွင်စိမ့်လာပြီ။မိုင်းလိုလိုမြူလိုလိုຫນွေဦးမိုးကလေးတပြိုင်နှစ်ပြိုင်ရွာသွန်းအပြင်မှာဖိုးဖိုးနဲ့အဖေလည်းခွေးရည်အင်ကြီးကိုချွတ်ပြက်လိုက်ကြတယ်။ကောင်းမိတုံးပေတိုက်နေရဲ့မြေသားနဲ့ပေါ်မှာနေရောညပါတက်ရှိအပေါင်းတောက်ဝင်လှုပ်ရှားတဲ့အတန်တွေညံလာခဲ့ပြီ။ဘလာကောင်းတဲ့ဖိုးဖိုးနဲ့အဖေတို့လည်းတဲထဲမှာအောင်းမနေနိုင်တော့ဘူး။သူတို့ကမှင်ရည်မြစ်ရဲ့တာယိုးပေါ်လျှောက်သွားကြတယ်။မှင်ရည်မြစ်ကူးကြောက်တားပေါ်မှာရစ်တီရစ်တီလှုပ်ကြတယ်။ဖဖနဲ့ဖဖရဲဘော်တွေရဲ့တင်းချိုင်းမြေပုံတွေရှိမှမတ်ရက်အလေးပြုကြတယ်။အဖေကျုပ်တို့ရှစ်ချောင်းတက်နဲ့သွားပေါင်းကြရအောင်လားဗျာလို့အဖေကပြောတယ်။ဖဖကောင်းခါတယ်။ကျုပ်တို့လိန်တက်ဆွေနဲ့သွားပေါင်းကြမယ်လေ။ဖဖကောင်းခါတယ်။အဲ့ဒီနေ့မနက်ကနေသားတယ်။ကောင်းကင်ထက်မှတိမ်တစားမှမရှိဘူး။ဖဖနဲ့အဖေဟာဖဖရဲ့မြေပုံရှိမှမတ်တက်ရရင်စကားတခွန်းမှမပြောခဲ့ကြရဘူး။ဟိုးအဝေးတံတားအရှိဘက်ကမြောက်ဖက်တာယိုးထက်မှာမြင်းခုနှစ်ကောင်ဒီဘက်ကိုတတောက်တောက်ပြေးလာနေတယ်။မြင်းပေါ်မှာတရေမျက်နှာနဲ့လူခုနှစ်ယောက်စီးလာတယ်။အားလုံးခေါင်းပေါ်ကဇပင်တစ်ကွက်ကိုအပြောင်ရိတ်ထားတယ်။ရှေ့ဆုံးကတယောက်ကအသားမဲမဲ။ဘယ်ဘက်မျက်ကွင်းမှာအမဲရောင်အမှတ်ကြီးနဲ့။အဲ့ဒီလူဟာကောင်းမိတုံးပေတိုက်နဲ့တံပြားအသင်းရဲ့ဥက္ကဋ္ဌမျက်မဲပဲ။ဖို့ဖို့ဓမြလုတ်ခဲ့တုန်းကတည်းကမျက်မဲဟာနာမည်ရနေပြီ။အဲ့ဒီတုန်းကဓမြတွေနဲ့တံပြားအသင်းဟာတွင်းရည်မြင့်ရည်မနှောင့်ချင်းလှုပ်ထားပေမဲ့ဖဖို့ကတော့အဲ့ဒီလူကိုဘလို့မှကိုကြည့်လို့မရခဲ့တာ1929ခုနှစ်ဆောင်းရာသီမှာဖဖို့နဲ့မြက်မဲဟာမိကိုတွေဖုံငွေ့တွေတလူလူဖြစ်နေတဲ့စားငံမြက်ဆက်မှာတပွေချင်းစိန်ခေါ်ပွဲနှွဲခဲ့ပေမဲ့အနိုင်အရှုံးမပေါ်ခဲ့ဘူးမြင်းခုနှစ်စီးဟာဖဖရဲ့မြေပုံရှိကတာယိုးပေါ်မှာရက်လိုက်ကြတယ်မြက်မဲကမြင်းဆက်ကြိုးကိုတတ်လိုက်လို့မြင်းကရက်တန့်ပြီးတော့လေဆံမွေးခါရင်တာယိုးဆက်ကမြက်ချောက်တွေကိုငုံစားနေတယ်ဖဖို့လည်းဂျပန်လုတ်ပစ္စတိုတနတ်ဘူးကိုအလိုအလျောက်ကင်ဆန်းလိုက်မိတယ်။ညမဲကမြင်းပေါ်ကနေခန့်ခန့်ကြီးထိုင်လျက်ပြောလိုက်တယ်။အော်ဘသူလဲမှတ်တယ်။တန်မိုးရွှေကိုဖဖို့လက်တွေတုံရင်လျက်ပြန်ပြောလိုက်တယ်။အေးမင်းအဖပဲကွာ။ဖဖို့ကစိန်ခေါ်တဲ့အချိန်နဲ့ညမဲကိုစိုက်ကြည့်တယ်။ညမဲကဥတူတူရီမောရင်မြင်းပေါ်ကနေခုန်ဆင်းလာပြီးတော့တာယိုးပေါ်မှာရက်လျက်ဖဖရဲ့မြေပုံကိုအထက်စီးကနေလှမ်းကြည့်တယ်။တေးသွားပြီလားဖို့ဖို့ပြောတယ်တေးသွားပြီမြက်မဲဒေါနဲ့မောနဲ့ပြောတယ်ခွေးရဲမှာပဲဒီလိုမင်းမကောင်းတဲ့ယောက်မင်းနဲ့တွေ့မှပျက်စီးရတယ်လို့ကွာဖို့ဖို့မျက်လုံးကနေမီးတွေမှုတ်လာပြီအစကတည်းကသာဒင်းငါနောက်လိုက်ခဲ့ရင်ဒီနေ့လိုဖြစ်မှာမဟုတ်ဘူးမြက်မဲပြောတယ်ဖို့ဖို့ကပစ္စတိုတနတ်ကိုဆွဲထုတ်ပြီးမြက်မဲကိုပြစ်ဖို့ရွယ်လိုက်တယ်မြက်မဲကအေးအေးဆေးဆေးပဲပြောလိုက်တယ်တောက်ဖြစ်ရှိရင်သူ့အတွက်ဂလက်စားချေပေးလိုက်ကွ။ငါ့ကိုပြက်တက်တာမင်းရဲ့မနာလို့ဥတိုတာပဲပို့ပြီးထင်ရှားလာလိမ့်မယ်။အ
အချစ်ဆိုတာဘာလဲလူတိုင်းမှာအဖြစ်ကိုစီရှိကြမှာပါအဲ့ဒီဟာကြီးကမရေမတွက်နိုင်သောသူရဲကောင်းတွေချောမတီတွေကိုတိမ်မတက်နှိပ်စက်ခဲ့ပေးတယ်ကျွန်တော်ဟာဖိုးဖိုးရဲ့အချစ်သမိုင်းအဖေရဲ့အချစ်လှိုင်းတပိုးကျွန်တော်ရဲ့ဗလာဟင်းလင်းအချစ်ဂန္ဓာရတို့ကိုအခြေခံပြီးကျွန်တော်တို့မျိုးဆက်၃ဆက်အချစ်ဇက်လန်းနဲ့ကန့်ညီမဲ့တမ္မနိစည်းမျဉ်းတစ်ခုကိုအနှစ်ချုပ်ထုတ်နှုတ်ထားပါတယ်အဲ့ဒါကတော့အယူအမူဖြစ်တဲ့အချစ်ကိုဖွဲ့စည်းထားတဲ့ပထမဆုံးအချက်ကတော့နှလုံးသားရင်းစူးစူးနစ်နစ်နာကျင်ခံစားရဖို့လိုတယ်စူးစူးခံရတဲ့နှလုံးသားကနေထင်းရှူးသစ်ဆေးပေါ်မှာအရေတွေတထောင်ထောင်စီးကြလာတယ်အချစ်ရဲ့နာကျင်တန်ကြောင့်ပေးဆက်ရတဲ့သွေးစင်းရှင်ရှင်တွေဟာအစာအိမ်ထဲကနေထွက်လာပြီးဥသိမ်ဥမတို့ကိုဖျက်တမ်းလာခဲ့ပြီးတကလားကတ္တရာဈေးရောင်မစင်တွေအဖြစ်ပြောင်းလဲကခန္ဓာကိုယ်ပြင်ပကိုစွန့်ထုတ်ခံလိုက်ရတယ်သွေးအေးရဆက်တဲ့အချစ်ကိုဖွဲ့စည်းထားတဲ့ဒုတိယအချက်ကတော့အကျဉ်းနာမဲ့စွာစီစစ်ဝေဖန်ခြင်းပဲအပြန်အလှန်ချစ်နေကြတဲ့နှစ်ဦးနှစ်ဖက်ဟာတယောက်ကိုတယောက်အရှင်လက်လက်အရေးကုန်ဆုတ်ပစ်ချင်လာကြတယ်ဇီဝကံမဆိုင်ရာအရေးကုန်နဲ့စိတ်ပိုင်းဆိုင်ရာအရေးကုန်စိတ်သက်ရေးရာအရေးကုန်နဲ့ရုပ်ဝတ္ထုရေးရာအရေးကုန်အဲ့ဒီအရေးကုန်တွေကိုဆွဲဆုတ်ပြီးသွေးကြောတွေကြွက်သားတွေတလက်လက်လှုပ်နေတဲ့ကလေးစားတွေကိုနှိုက်ထုတ်အမဲရောင်သို့မဟုတ်အနည်းရောနှလုံးသားကိုနှိုက်ထုတ်ပြီးတော့အဲ့ဒီနှလုံးသားနဲ့တယောက်ကိုတယောက်ပြစ်ပေါက်နှလုံးသားနှစ်ခုလေထဲမှာတိုက်မိပြီးကြေကွဲအေးဆက်ဆက်အချစ်ကိုဖွဲ့စည်းထားတဲ့တတိယအချက်ကကာလရှည်ကြာစိတ်စိတ်နေခြင်းပဲအေးဆက်တဲ့ခံစားချက်ကချစ်သူတွေကိုရေခဲချောင်းတွေဖြစ်သွားစေတယ်အရင်ဦးဆုံးလေအေးထဲမှာအေးခဲစေမယ်ပြီးတော့တဖန်နှင်းတော်ထဲမှာအေးခဲစေမယ်ပြီးတော့တဖန်မြေရေထဲပြစ်ချပြီးအေးခဲစေမယ်နောက်ဆုံးကြမှာခက်သစ်ယဉ်ကျေးမှုရဲ့ရေခဲတက်တာထဲမှာအေးခဲစေမယ်။အသားငါးတွေကိုရေခဲရိုက်တဲ့အေးခဲထဲမှာအေးခဲစေမယ်။ဒါကြောင့်မို့တကယ်ချစ်သူအစ်စ်ဆိုတာမျက်နှာကဖြူရော်ရော်ကိုယ်အပူချိန်က25ဒီဂရီ။တွားချင်းသာရိုက်ပြီးစကားကိုပြောမထွက်တော့တာ။သူတို့ကစကားမပြောချင်တာမဟုတ်ဘူး။စကားကိုမပြောတတ်တော့တာ။မသိတဲ့လူတွေကတော့သူတို့ကိုစွန့်အာချင်းအောင်စောင့်နေကြတယ်လို့ပဲအောင်းမိကြမှာ။ဒါကြောင့်မို့အယူအမူဖြစ်တဲ့သွေးအေးရဆက်တဲ့အေးဆက်ဆက်ဖြစ်တဲ့အချစ်ညီမြခြင်းအစာအိမ်သွေးထွက်ခြင်းအပေါင်းအရှင်လက်လက်အရေးကုန်ဆုတ်ခြင်းအပေါင်းစွန့်အခြင်းအောင်ဆောင်ခြင်းဒီလိုနဲ့ပဲမဆုံးနိုင်အောင်တန်တရာလဲနေတာပါအချစ်ရဲ့ဖြစ်စဉ်ဆိုတာသွေးစင်းရှင်ရှင်တွေကိုကတ္တရာဈေးရောက်မစင်တွေအဖြစ်ပြောင်းလဲခြင်းဖြစ်စဉ်ပါပဲအချစ်ရဲ့လှုပ်ဆောင်ချက်ဆိုတာအသွေးအသားမကွဲပြားတဲ့လူသားနှစ်ယောက်အတူလှဲအိပ်ခြင်းပါပဲအချစ်ရဲ့ဇက်သိန်းဆိုတာမိကိုရောင်ဖြော့ဖြော့မျက်လုံးဝိုင်းနဲ့ပြူးဆိုင်ကြည့်နေတဲ့ရေခဲချောင်းနှစ်ချောင်းပါပဲ1923ခုနှစ်နွေရာသီမှာဖဖွားကိုဖဖိုးမြင်းပေါ်ကဆွဲချပြီးစံပြောင်းတော်တဲ့ပွေ့ချီသွားပြီးတော့မိုးကအင်ကြီးပေါ်ချထားလိုက်တာဟာအစာအိမ်သွေးထွက်ခြင်းရဲ့ခန့်ညားတဲ့အဖွင့်ဏိဒံပဲ1926ခုနှစ်နွေရာသီအဖေ3နှစ်သားအရွယ်မှာဖဖွားရဲ့အစေခံမလေးမေလွန်းကသူ့ရဲ့ပေါင်တန်လှလှနှစ်ဖက်ကိုဖဖိုးနဲ့ဖဖွားကြားထဲဝင်ခွေလိုက်တာဟာအရှင်လက်လက်အရေကုန်ဆုတ်ချင်းရဲ့အစပဲသူတို့အချက်ဟာအယူအမူဖြစ်တဲ့ကောင်းကင်နိုင်ငံတော်စီကနေသွေးအေးရဆက်တဲ့ငရဲစီကိုရောက်ရှိလာခဲ့တယ်။မေလွန်းကဖဖွားထက်တနှစ်ငယ်တယ်။1926ခုနှစ်နှွေဦးမှာဖဖွားက19နှစ်18နှစ်အရွယ်မေလွန်းဟာတောင့်တောင့်ဖြောင့်ဖြောင့်ခြေတန်းရှိရှိဖဝါကြီးကြီးမျက်နှာပေါက်ကညိုကျော်မျက်လုံးအစုံကဝိုင်းဆက်လိုနေနာတန်တွေ့တွေ့အောင်မှာလိန်စိတ်ကြွပွဲနှုတ်ခမ်းထူထူတစုံကိုလည်းပိုင်ဆိုင်ထားသေးရဲ့အဲ့ဒီတုန်းကကျွန်တော်တို့အိမ်ကအရက်ဖို့လုပ်ငန်းဟာအယောင်းအဝယ်ကောင်းနေခဲ့တဲ့ကာလအရေးအသွေးမြင့်စံပြောင်းအရက်ဖြူဆိုတာတိုင်းပြည်အနှံ့မြို့ကြီးမြို့ငယ်အသွေးသွေးစီကိုမိုးသေးပမာရွာကျနေခဲ့တာကျွန်တော်တို့အိမ်ဝင်းနဲ့ခန်းဆောင်တွေမှာအရက်ရဲ့မွှေးရနှံ့တွေတစ်နှစ်ပတ်လုံးတင်းထုံနေခဲ့တာပေါ့ဒီလိုအခြေအနေမျိုးတွေရှိနေတာကြောင့်မို့အိမ်မှာရှိတဲ့ယောက်ျားမိန်းမအားလုံးအတော်ကလေးတောင့်နိုင်ကြတယ်။ဖိုးဖိုးနဲ့ဖွားဖွားအသာထားလို့တသက်ပတ်လုံးအရက်တစ်စက်မှမတို့မထိဘူးတဲ့ကြီးတော်လူတောင်မှတစ်ချိန်တောက်ရင်တစ်ပိုင်းလောက်ကုန်တယ်။မေလွန်းဟာလည်းအစပိုင်းမှာဖွားဖွားနဲ့အဖော်လှုပ်ပြီးတောက်ပေးရကနေနောက်ပိုင်းမှာတစ်နေ့မတောက်ရရင်မနေနိုင်တဲ့အဆင့်ထိကိုရောက်လာခဲ့တယ်။အရက်ကလူစိတ်ကိုပွင့်လင်းတက်ကြွလာစေတယ်။မဟုတ်မခံစိတ်ရှိလာစေတယ်။ကြောက်စိတ်နည်းလာစေတယ်။တေချင်းတရားကိုအမှုမထားပဲရှိလာစေတယ်အဲ့ဒီအရက်ကပဲလူတွေကိုပေါ့ပေါ့တန်တန်ဖြစ်လာစေတယ်မူးရစ်မေးလျော့လာစေတယ်စိတ်သက်ပျက်စီးလာစေတယ်
ဖောက်လဲဖောက်ပြန်ဖြစ်လာစေတယ်။အဲ့ဒီတော့ကဖိုးဖိုးဟာဓမြအလုပ်ကိုစလုပ်နေခဲ့ပြီ။ပိုက်ဆံလိုချင်လို့လုပ်တာမဟုတ်အသက်ရှင်ချင်လို့လုပ်တာ။ဂလက်စားခြေချင်လို့လုပ်တာ။တံပြန်ဂလက်စားခြေချင်လို့လုပ်တာ။တံပြန်ဂလက်စားခြေချင်လို့လုပ်တာ။အဲ့ဒီအဆုံးမဲ့တဲ့ရက်ဆက်တဲ့တန်တရာဆောက်ဝန်းကစိတ်ထားနူးညံ့တဲ့လူတစ်ယောက်ကိုရုပ်မှရက်ဆက်တဲ့လက်ရဲဆက်ရဲတဲ့ဓမြကြီးတစ်ယောက်ဖြစ်လာစေခဲ့တယ်။ဖိုးဖိုးဟာကြကုတ်ကြခဲလေးကျင့်တက်မြောက်လာခဲ့တဲ့မေဝါးခုနှစ်ချက်ပြက်ကွက်နဲ့ဘိုလေပြောက်ရဲ့သူ့တပည့်တွေရဲ့ကိုပြတ်တက်ခဲ့ပဲငွေမတ်တဲ့အဘေးကိုကြောက်ဖြားဖြားအောင်လှုပ်ပြီးတဲ့နောက်အရက်ဖိုကနေထွက်လာခဲ့ပြီးမြရာတော်တဲ့ဝင်ကဓမြတိုက်စားတဲ့စိတ်ကူးရင်ဆန်ဆန်ဘဝကိုစတင်နေထိုင်ဖြတ်တန်းလာခဲ့တယ်ကောင်းမိတုံးပေတိုက်နေကဓမြမျိုးစေ့တွေဆိုတာတွင်တွင်မပြတ်အစိုးရကနေဓမြတွေထုတ်လုပ်တယ်စင်းရဲမွဲတေမှုကနေဓမြတွေထုတ်လုပ်တယ်အိမ်တောင်ဖောက်ပြန်တက်ဖြတ်ခြင်းကနေဓမြတွေထုတ်လုပ်တယ်ဓမြတွေကနေဓမြတွေထုတ်လုပ်တယ်ဒီနေ့တကြောမှာဘယင်းတစုလိုဖြစ်နေခဲ့တဲ့ဘိုလေပြောင်းနဲ့သူ့နောက်လိုက်တပည့်တွေအားလုံးကိုဖို့ဖို့ကလာတစီတနတ်တစုံအားကိုနဲ့မှင်ရည်မြစ်ထဲမှာအကုန်ပြတ်တက်ခဲ့တဲ့တဲ့ဟာတမဟုတ်ချင်းပြန့်နှံ့သွားလို့အနေနဲ့ကဓမြငယ်တွေလည်းဖို့ဖို့အရေးမှာလာရောက်ခိုလုံကြတော့တယ်ဒီလိုနဲ့1925ခုနှစ်ကနေ1928ခုနှစ်အထိကာလဟာကောင်းမိတုံးပေတိုက်နဲ့ဓမြသမိုင်းရဲ့ရွှေခေတ်ဖြစ်လာခဲ့တယ်။ဖိုးဖိုးနာမည်ကြားတာနဲ့အာနာပိုင်တွေတောင်ခန့်ညားရတဲ့အထိဖြစ်လာခဲ့တယ်။ဒီကာလအတွင်းမှာအဲဟိုခန့်မှန်းရခတ်တဲ့ချောင်မုံကိုကပဲကောင်းမိမျိုးအုပ်ဖြစ်နေခဲ့တယ်။ဖိုးဖိုးဟာသူ့ကိုချောင်မုံကိုဖနက်ပြားနဲ့အရေးကွန်လက်အောင်ရိုက်နှက်ခဲ့တဲ့ရန်ကျွေးကိုမမေ့သေးတာကြောင့်အခွင့်ကြုံတာနဲ့ဂလက်စားချေဖို့ချောင်းနေခဲ့တယ်။အစိုးရမင်းနဲ့ထိတ်တိုက်ရင်ဆိုင်ဝင်ခြင်းဟာဓမြလောကမှာဖိုးဖိုးဆရာတစုဖြစ်လာခြင်းရဲ့အဓိကအကြောင်းရင်းတစ်ခုဖြစ်တယ်။1926ခုနှစ်နှစ်ဆန်းမှာဖိုးဖိုးဟာနောက်လိုက်နှစ်ယောက်နဲ့အတူမြို့အုပ်မင်းရုံရှိကနေချောင်မုံကိုရဲ့၁၄နှစ်အရွယ်တဦးဒီသောသားကိုပြန်ပေးဆွဲလာခဲ့တယ်။ဖိုးဖိုးဟာအဲဟိုငိုယိုနေတဲ့ခြားတဲ့ကလေးကိုဂျိုင်းကြားတဲ့ညှက်ချုပ်ကပစ္စတိုကင်လျက်မြို့အုပ်ရုံရှိကကြောက်ပြားခင်းထားတဲ့လမ်းမပေါ်မှာဟန်တလုံးပန်တလုံးနဲ့ရှောက်လန်းလာခဲ့တယ်။ထက်မြက်ချက်ချတဲ့လူစိုးထိန်ရန်လော့ကိုခေါ်ဘိုရန်လေးဟာမျိုးဆောင်တပ်သားတွေနဲ့အတူပြေးလိုက်လာပြီးအော်ဟစ်လျက်ရှေ့ဆက်မတိုးဝင်ပဲရှိနေခဲ့တယ်။မျိုးဆောင်တပ်သားတွေကရန်တမ်းပစ်ခတ်တယ်။ကြီးစံတွေကဖိုးဖိုးနဲ့အဝေးကြီးဖိုးဖိုးလည်းကိုကိုဝက်လျက်ပစ္စတိုတနတ်နဲ့ခြားတိတ်လေးရဲ့နှထင်ကိုချိန်ထားလိုက်ပြီးအော်ပြောလိုက်တယ်။ဟဲ့ကောင်ငရန်မင်းပြန်သွားပြီးတော့ချောင်မုံကိုဆိုတဲ့ခွေးကြီးကိုပြောလိုက်။သူ့သားတော်မောင်ကိုငွေတင်းကားတပေါင်းနဲ့လာရွေးလှဲ့လို့သုံးရက်အချိန်ပေးမယ်။သုံးရက်ကြော်လို့ကတော့တောင်းရမယူဘူးလို့မောင်ရံကစိတ်အေးအေးထားကမေးလိုက်တယ်ဘဲကိုလာဖို့ပေးရမှာလဲရွှေကြီးဖို့ဖို့ပြောတယ်ကောင်းမိတုံးပေတိုက်တယ်မှင်ရင်မြစ်ကူးတက်သားတသားရဲ့အလဲကောင်းစီကိုလာဖို့မောင်ရံလည်းတက်ဖွဲ့ကိုခေါ်ပြီးမြို့အုပ်ရုံးကိုပြန်သွားတယ်ဖို့ဖို့မြို့ပြင်ရောက်တာနဲ့ဟိုချာတိတ်ကအဖတန်းအမိတာကအသေးအလဲရုံးတယ်ချာတိတ်ကသွားဖြူဖြူနှုတ်ခမ်းနေနေငိုယိုနေလို့မျက်နှာမဲ့ရွက်နေပေမဲ့အတော်ကလေးချစ်စရာကောင်းနေစေဖို့ဖို့ပြောတယ်တိတ်တော့ငါကမင်းမွေးစားအဖေပဲမင်းကိုမင်းမွေးစားအမေစီခေါ်သွားပြီးပေးတွေ့မလို့ခြာတိတ်ကတာလို့အငိုကျန်းလာတယ်ဖို့ဖို့လည်းစိတ်မရှည်တော့တာနဲ့ဓမြောင်ပြောင်လက်လက်ကိုဆွဲထုတ်ပြီးတိတ်နော်ထက်ငိုလို့ကတော့မင်းနဲ့ရွက်အပြက်ပဲမှတ်လို့ပြောလိုက်တော့မှခြာတိတ်လည်းအငိုတိတ်သွားပြီးမျက်လုံးကလေးကြောင်တောင်တောင်နဲ့ဓမြငယ်နှစ်ယောက်ဖမ်းခေါ်ရနောက်ကိုအသာတကြီးလိုက်ပါလာခဲ့တော့တယ်။မြို့ပြင်တမိုင်ခွဲလောက်ခရီးပေါက်လာတော့ဖို့ဖို့နောက်ကမြင်းခွာတန်ကြားလို့ကမန်းကလန်းလှဲ့ကြည့်လိုက်တာလမ်းတစ်လျှောက်ဖုံးတထောင်းထောင်းထကမြင်းတအုပ်ပြေးလိုက်လာတာကိုမြင်လိုက်ရတယ်။ထိတ်ဆုံးကမြင်းကထက်မြက်ချက်ချတဲ့မောင်ရံစီးလာခဲ့တာ။ဖို့ဖို့လည်းအခြေအနေမဟန်တော်မှန်းတိလိုက်သမို့ဓမြနှစ်ယောက်ကိုလမ်းဘေးအမြန်ကတ်ခိုင်းလိုက်ပြီးသုံးယောက်သားပူးကတ်ခါခြာတိတ်လေးရဲ့ခေါင်းကိုတနှက်နဲ့ချိန်ထားလိုက်ကြတယ်။ဖိုးဖိုးလုံးနဲ့မြားတစ်ပစ်စာအကွာအဝေးကိုရောက်လာတဲ့အခါမောင်ရံကရုတ်တရက်မြင်းဆက်ကြိုးကိုဆွဲကမနှစ်ကဆံပြောင်းတော်တဲ့ကိုချိုးကွေ့ဝင်သွားတော့တယ်။ရိတ်သိမ်းပြီးသားဆံပြောင်းမြေထဲမှာဆံပြောင်းအငုတ်အကျွင်းတွေကျန်နေသေးတယ်။တဆောင်းပတ်လုံးတိုက်ခဲ့တဲ့လေကရာတော်တခွင်လုံးကိုပြန့်ပြူးမာကျော်လာစေခဲ့တယ်။မြင်းတက်လည်းမောင်ရံနောက်ကလိုက်ခါတပတ်ကြီးပတ်ပြီးဖိုးဖိုးလိုရှိကိုကြော်တက်သွားတယ်။ပြီးတော့တဖန်မြေသားလမ်းပေါ်ပြန်တက်ခါကောင်းမိတုံးပေတိုက်နေစီကိုရွှတ်ခနဲကစုံဆိုင်သွားကြတော့တယ်ဖိုးဖိုးလည်းတအောင်လောက်ကြောင်သွားပြီးတော့မှချက်ချင်းသဘောပေါက်လာတယ်သူကကိုပောင်ကိုပုတ်ပြီးတွားပြီကွာဒီတချီဆွဲတဲ့ပြန်ဘေးကတော့အလကားဖြစ်သွားပြီဓမြငယ်နှစ်ယောက်ကအထာမပေါက်သေးပဲဥတူတူမေးကြတယ်သူတို့ဘယ်သွားကြတာလဲ
ဖိုးဖိုးကပြန်မထူးပဲမြင်းတက်ကိုသာတနတ်နဲ့လှမ်းပြတယ်။ဒါပေမဲ့မြင်းတက်ဟာအဝေးကြီးကိုရောက်သွားပြီမို့ပစ္စတိုကြီးစံဟာမြင်းခွာပေါက်လို့ထလာတဲ့ဖုံတထောင်းထောင်းနဲ့ကြည်လင်ပြတ်သားတဲ့မြင်းခွာတံတို့ကိုသာထိမှန်နိုင်စွမ်းတော်တယ်။ထက်မြက်တဲ့မောင်ရံဟာမြင်းတက်ကိုဥဆောင်ကတုံးပေတိုက်နေတဲ့ဝင်လာပြီးကျွန်တော်တို့ရွာကိုကျွန်တော်တို့အိမ်ကိုတန်းတန်းမတ်မတ်ကြီးကစုံဆိုင်လာခဲ့ကြတယ်။သူကလမ်းကျွမ်းပြီးသားအဲ့ဒီအချိန်မှမှဖိုးဖိုးကရွာစီကိုခြေချင်းပြေးလာခဲ့တယ်။ချောင်မုံကိုရဲ့သားတော်မောင်ဆိုတာရွှေပေါ်မြတင်ကြီးပြင်းလာခဲ့သူပြီးပြီးဒီလိုအပင်ပန်းဘဲခန်းနိုင်မှာရော။တဖာလုံလောက်သာပြေးရတယ်ဆိုရင်ပဲဒင်းကမြေကြီးပေါ်ပြက်လဲချကဆက်မပြေးတော့ဘူး။ဓမြငယ်တယောက်ကအကြံပေးတယ်။ဒီကောင်လေးကိုခေါ်လာရတာကကြီးကထများလာပါလေ။ရှင်းပြလိုက်ပါတော့လားဗျာ။ဖိုးဖိုးပြောတယ်။ဟိုကောင်ငရံငါသားကိုသွားဖမ်းတာနေမဲကွာ။ဖိုးဖိုးလေမြို့အုပ်သားကိုဂုံးပိုးပြီးနှေးတုံနှေးတုံခရီးဆက်လာခဲ့တယ်။ဓမြငယ်တွေကအ мян သွားဖို့လောဆော်တော့ဖိုးဖိုးကပြောတယ်။လိုက်လို့မမီတော့ဘူးကွ။ဖြည်းဖြည်းပေါ့ကွာ။ဒီခွေးသားလေးအသက်ရှင်နေသေးရတော့အားလုံးအေးဆေးပါပဲကွာ။မောင်ရံကမြို့ဆောင်တက်တဲ့အတူအိမ်သေးဝင်ပြီးကျွန်တော်ဖဖွားနဲ့အဖေတို့ကိုဖမ်းခေါ်ကမြင်းပေါ်မှာချုပ်နှောင်ထားလိုက်တယ်။ဖဖွားကဒေါသတကြီးဆဲဆိုတယ်။နှစ်ခွေးမျက်စိကန်းနေသလား။ငါကမြို့အုပ်မင်းရဲ့မွေးစားသမီးကွမောင်ရံကမထီတီပြုံးလျက်အေးအဲ့ဒီမွေးစားသမီးကိုပဲဖမ်းတာကွမောင်ရံရဲ့မြင်းတက်ဟာလမ်းခုလက်မှာဖိုးဖိုးနဲ့တွေ့တယ်နှစ်ဖက်စလုံးကတစားကံကိုတနှက်နဲ့ချိန်ထားလျက်ဘေးချင်းရှင်ဖြတ်သွားတာဖြစ်ပေမဲ့ဘသူကမှရှောက်မလို့ဝင်ခဲ့ကြဘူးမြင်းပေါ်မှာလက်ပြန်ချုပ်ခံထားရတဲ့ဖဖွားရဲ့မောင်ရံရင်ကွင်းတဲ့ဖမ်းချုပ်ခံထားရတဲ့ကျွန်တော်အဖေရဲ့ကိုဖိုးဖိုးမြင်လိုက်ရတယ်မောင်ရံရဲ့မြင်းတက်ဟာဖို့ဖို့တို့ဘေးကနေဖြတ်သွားတယ်။မြင်းခွာတန်ကပေါ့ပါသွက်လက်မြင်းလေဘဲမှာဆွဲထားတဲ့ခြူတန်ကတချွင်ချွင်မြည်မြင်းဘော်ကလူတွေအားလုံးပျော်တပြုံးပြုံးဖဖွားတယောက်သာရှူသွိုးသွိုးဖြစ်လျက်လမ်းဘော်ကနောင်တရစိတ်ညှိုးငယ်နေတဲ့မျက်နှာနဲ့ဖို့ဖို့ကိုကြည့်ပြီးအကျဲကြီးလှမ်းအော်ပြောလိုက်တယ်ကိုရင်ကြအောင်ရေကျုပ်မွေးစားအဖေရဲ့သားကိုပြန်လွတ်ပေးလိုက်ပါတော့ဒါမှကျုပ်တို့သားမေးကိုသူတို့ပြန်လွတ်ပေးကြမှာဖိုးဖိုးကခြာတိတ်လေးရဲ့လက်ကိုကြက်ကြက်ပါအောင်စုပ်ကင်ထားတယ်။ဒီကလေးကိုအနည်းနဲ့အမြန်ပြန်လွတ်ပေးရမယ်ဆိုတာသူသိနေတယ်။ဒါပေမဲ့အခုမဟုတ်သေးဘူး။တစားကန်လဲလှယ်မဲ့နေရာကိုမှင်ရည်မြစ်ကူးတက်သားတံသားပေါ်မှာပဲတတ်မှတ်လိုက်ကြတယ်။ဖိုးဖိုးကကောင်းမိတုံးပေတိုက်နေကဓမြအကုံလုံးနီးပါးကိုခေါ်လာခဲ့တယ်။အင်အား230ကျော်လောက်ရှိမယ်။အားလုံးလက်နက်အပြည့်စုံတက်ဆင်ထားပြီးထိုင်သူထိုင်လှဲသူလှဲနဲ့တက်သားတံသားရဲ့မြောက်ဖက်ထိပ်မှာစုယုံနေကြတယ်။မြစ်သေးကရေခဲဟာအရေးမပြော်သေးဘူးမြစ်ဆက်မှာတော့ຫນွေဦးလေပြေကြောင့်ခပတ်ကျိုးပမာရေစိမ့်စိမ့်ကလေးနှစ်ချောင်းပေါ်လာနေပြီအလဲဘဟိုကရေခဲပြန်မှာတော့မြောက်လေနဲ့အတူပါလာတဲ့မြေသားနှစ်တွေပေချံနေတယ်မွန်လက်ချိန်မှာမြို့အုပ်ယုံကမြင့်တက်မြစ်တောင်ဘက်တာယိုးပေါ်ကွိတိကွိကောက်တက်လာတယ်မြင့်တက်အလဲမှာယောက်ျားလေးယောက်ထန်းလာတဲ့ဝေါ်ရင်ကလေးတစ်စီးတညိမ့်ညောင်းညောင်းညှက်ပါလာတယ်မြို့အုပ်ယုံကလူတွေတသားတောင်ဘက်ထိပ်မှာနေရာယူပြီးနှစ်ဖက်စကားဆဆိုကြတယ်ဖိုးဖိုးနဲ့စကားဆိုသူဟာရုပ်ရည်ခန့်ညားတဲ့မြို့အုံမင်းချောင်မုံကိုပဲသူကမျက်နှာထားပြုံးပြုံးနဲ့ရင်းနှီးဖော်ရွှေစွာပြောတယ်ကြောက်အောင်ရေမင်းကငါ့ရဲ့မွေးစားသတ်မှတ်ပဲလေကွယ်ဘန်းနဲ့ကြောင့်ကိုယ့်ရောက်ဖောက်ကိုပြန်ပေးဆွဲရတာတော့ငွေလိုတယ်ဆိုလဲတစ်ချက်လှမ်းပြောလိုက်ပြီးတာပဲဟာကိုကွယ်ဖိုးဖိုးပြောတယ်ကြောက်ငွေလိုနေတာမဟုတ်ဘူးဟိုဖက်နဲ့ပြားစာအချက်300ကိုမမေ့နိုင်တာချောင်မုံကိုကတဟားဟားရည်တယ်အထင်လွဲတာပါကွယ်အထင်လွဲတာပါအချက်မသိသမတ်သခိုးထင်ဆိုတာမျိုးပေါ့ကွာငါသမတ်ရေမင်းကမလဲပြောက်ကိုအပြက်ရှင်းနိုင်ခဲ့တဲ့အတွက်စွမ်းဆောင်ရည်ကမသေးဘူးနော်ငါအထက်ကိုတင်ပြပြီးမင်းကိုဂုံတူးဆောင်တစိတ်တွေချီးမြှင့်ပေးရအောင်မကွယ်ဖိုးဖိုးကမိုက်ကန်းကန်းပြောလိုက်တယ်ဘသူကခမည်းကြီးကိုစုချခိုင်းနေလို့လဲပြောမဲ့သာပြောတာစိတ်ကတော့ပျော့သွားပါပြီမောင်ရံကဝေါ်ရင်လိုက်ကာကိုလှန်လိုက်တယ်။ဖဖွားကကျွန်တော်အဖေကိုပွေ့ချီလျက်ဖြေးညှင်းစွာထွက်လာတယ်။တံသားထက်ရောက်တော့ဖဖွားကိုမောင်ရံကတားလိုက်တယ်။မောင်ရံကလှမ်းအော်ပြောလိုက်တယ်။ရွှေကြီးရေမြို့အုပ်သားကိုခမည်းတံသားထက်ခေါ်လာခဲ့ပါ။ကျုပ်တို့တပြိုင်တည်းလွှတ်ကြမယ်။မောင်ရံကအော်လိုက်တယ်။လွှတ်ပြီဟဲ့။မြို့အုပ်သားကအဖေအော်ပြီးတံသားတောင်ဘက်စီကိုပြေးသွားတယ်။ဖဖွားကအဖေကိုပွေ့ချီလျက်တံသားမြောက်ဖက်စီကိုရှောက်လာတယ်။ဖိုးဖိုးရဲ့ဓမြတက်ကအားလုံးပြောင်းတို့တနက်ကိုစီနဲ့မြို့အုပ်မင်းရဲ့စစ်သားတွေကတော့ပြောင်းရှိတနက်ကိုစီနဲ့ဖဖွားနဲ့ခြာတေလေးဟာတက်သားတက်သားအလဲမှာစုံကြတယ်။
婆婆家都过自家表妹了老表妹，都个我有理婆婆个贵相个，得打当不是个别出大个嘞。弟弟姐个早辈生生变被衰木断，有我们长毛哥现在个那些男人跟奥内个嘞，东边当帮人一见着哭哈，小弟也先接拉个嘞。阿里一见个呗，刚被东北带的对面瑞爷，虽然那一对个也是算送特别来家吧。